Hello, အားလုံးပဲမင်္ဂလာပါ။ဘောမချန်ကနေကြိုဆိုပါရစေ။ဆိုတော့ Stamford Bridge ဆိုတဲ့အိမ်ဝင်းမှာလက်ခံကစားတဲ့ Chelsea နဲ့ Nottingham Forest တို့ရဲ့ပွဲမှာ Forest ကအဝေးဝင်းမှာ Elan Ga ရဲ့တကူးနဲ့ဝန်းစည်းနဲ့နိုင်တယ်။ဒီပွဲအပြီးမှာဆိုလို့ရှိရင်တော့ Chelsea တင်းရဲ့ပရိသတ်တွေက Pochettino ကိုကျွန်တော်ဆဲကုန်ညပြီ။အဆဲမှာပေါ့တည်မလားကိုအားပေးတဲ့အတင်ကကိုမျောလင်းတယ်လို့ရလက်ထွက်အောင်မှမစွမ်းဆောင်နိုင်ဘူးဆိုတဲ့ခါကျတော့နီးပြဘက်ကိုပဲလှည့်ကြတော့တာပါဗျာ။ဒီထဲမှာကစားသမားတွေဘယ်တော့အားနေလဲဆိုတော့ဘယ်သူမှတိတ်ပြီးတော့တည်ထားမှာမဟုတ်ဘူး။နောက်ဆုံးကျတော့နီးပြစီပဲ။ဆိုတော့ကိုရှိပွဲမှာတော့သူတို့တွေဒီဘယ်လိုပြောလို့ဟွာကိုလူတန်တောင်းကိုသူတို့တွေအုံကိုကိုမရှိနဲ့နိုင်နေအန်အစဉ်ပြေတအောင်ကျွန်တော်တို့တွေ့နေရတယ်အဲ့ဒီအချိန်မှာဝက်ဆန်ကို3-1နဲ့ရှုံးနေဆိုတော့ချယ်ဆီအနေနဲ့ပြောချင်တာကကျွန်တော်တို့လက်ရှိမှာကစားဟန်ကြီးရဖြည်းဖြည်းချင်းအစဉ်ပြေလာပြီဒါပေမဲ့လို့ပလေယာတွေရဲ့ကစားသမားတွေရဲ့ဗောနော်ဒီဘူးသွင်းဆွမ်းဆောင်ကြီးတွေကလက်ရှိချိန်ဒီပြဿနာတက်နေတော့မယ်ဆိုတော့ချယ်ဆီနဲ့ပတ်သက်လို့ကျွန်တော်တို့လက်ရှိဒုက္ခပေးနေတဲ့အရာနှစ်ခုရှိတယ်ဗျာနံပါတ်1ကဒဏ်ရာပြဿနာပဲเนาะနံပါတ်1ကဒဏ်ရာပြဿနာနံပါတ်2ကတိုက်စစ်မှာဂိုးသွင်းဖို့အတွက်လုံးဝ rely ပဲဖြစ်မိကစားမှာမရှိတာပဲကျွန်တော်ရှေ့ပွဲမှာဆိုတော့ Manchester City ဆိုလို့ရှင်ဗျာ5-1 နဲ့လာသူတို့နိုင်သွားတယ် Haaland က penalty ပါဝင်เนาะ3ဂိုးသွင်းသွားတယ်ဗျာ3ဂိုးသွင်းသွားတယ်ဆိုတော့ဒီများအသင်းမှာကျွန်တော်တို့ကြည့်ကြည့်ဒါတော့မှ Kevin De Bruyne တို့ဘာလို့မရှိဘူးဒီများအသင်းတွေကအဲ့လိုရှိတယ် Liverpool အသင်းမှာဆိုလို့ရှင်ကျွန်တော်တို့ Salah တို့ကျွန်တော်တို့ရှိတယ်ဗျာဒီမှာ Arsenal ဆိုလို့ရှင်နေရာပေါင်းစုံမှာရှိတယ်ဗျာဆိုတော့ပြောချင်တာက Chelsea တို့ဘာလို့မှာကအဲ့ဒီလိုမျိုးတွင်းကိုနဲ့ပတ်သက်ပြီးတော့လုံးဝမိတီလို့ရမယ်မိခိုးလို့ရမယ်ကစားမှာမရှိဘူးနီကလက်ဂျက်စင်ကိုမျောလင်းနေကြီးနဲ့ခေါ်ထားတာဗျာနီကလက်ဂျက်စင်ကလည်းဂိုးသွင်းကလွှင့်ကျန်တာတွေတော့ကောင်းနေတာပဲဒါပေမဲ့သူ့ဟာအဓိကအပြင်ဂိုးသွင်းဖို့အတွက်တောင်းယူစားယူခိုင်းတာလေဗျာလက်ရှိမှာမိုက်ကယ်ဂျက်စင်တောင်မှကန်ရင်ဝင်မဲ့အလုံးကိုချော်သွားတယ်ဗျာ82မိနစ်စက္ကန့်30ကျော်မှာစဉ်းစားကြည့်အဲ့လုံးကဘယ်လိုလွဲလဲအဲ့လုံးကဘယ်လိုလွဲလဲဟုတ်ပြောဝန်ကြီးပက်ဒူဝေးလှည့်ပြီးတော့ကန်ရင်တော့မင်းအဲ့ကူကဂိုးတယ်နော်မိုက်ကယ်ဂျက်စင်တော့ဂိုးတယ်ဗျာဒီကလေးချင်းစင်ကမကိုဘူးဆရာသမားအသင်းအတွက်လုံးဝအလှည့်ပြောင်းဖြစ်စင်မယ်ကိုဗျာမိနစ်ကလည်း80ကျော်နေပြီဗျာဆိုတော့အသင်းရဲ့အဓိကတိုက်စင်မှုဗျာကျွန်တော်ဂိုးသင်းတာပါဆိုတော့ပြောချင်တာကဒဏ်ရာပြဿနာတွေရဲ့ဂိုးကိုကျွန်တော်အတ္တိကျကျွန်တော်တို့မျှော်လင့်လို့ရမယ့်ကစားမမရှိတာရယ်ဒါကချယ်ဆီအသင်းအတွက်ပြဿနာတက်နေတော့မယ်မတက်နိုင်ဘူးဆရာသမားတွေအပြောင်းအရွှေ့ရာသီကပိတ်သွားပြီဆိုတော့ပိုချက်တီနိုနေနဲ့ရှိတဲ့ကစားမနဲ့ရအောင်လုပ်မယ်ရှိတဲ့ကစားမနဲ့ရအောင်လုပ်မယ်ပြောထားအောင်ကလည်းဒီပိုင်ရှင်အစ်စ်ရဲ့လက်အောက်မှာကို1ဘီလီယံကျော်သုံးပြီးသွားပြီနော်1ဘီလီယံကျော်တုံပြီးသွားပြီဆိုတော့လက်ရှိချိန်ထိဘာမှတိုးတက်မှုရှိမလားတော့ဒါပေမဲ့လို့ဒီပြနဲ့ပတ်သက်လို့အချိန်ကယူရမှာပဲမှတ်မိသေးတယ်ကျွန်တော်ဗာလဲချယ်ဆီရဲ့ဘက်ကလီဗာပူးသင်းနဲ့တည်ရီပါရီကြပြီးတော့ဗောနော်ဟိုကစားပုံနေအရန်ကောင်းတာကြီးကျွန်တော်မြင်ခဲ့ရတဲ့ခါကျတော့အဲ့ပွဲပြီးတော့ပွဲပြီးသုံးသက်ချက်လုံတော့တော့မှအမေဆရာသမားရဲ့လာပြောင်းနေကြတာအောက်မှာအာတီတာတို့တဲ့ဗာလဲဒီအက်ဒီတာဟာတို့ကျတော့နော်နှစ်တီချီအောင်အချိန်ယူရပြီးတော့ဗာလို့ကျတို့မိုရီစီယိုပိုချက်တီနဲ့ကျတော့အချိန်မယူရတာလို့ ਨੇ အဲ့မှာတွေ့ပြီလေဟုတ်တယ်မလားဘယ်နီးပြမစိုးကိုလိုချင်တဲ့ဟန်ပန်တခုကိုပုံဖော်နိုင်မှုကအချိန်ယူရတာပဲလက်ရှိလိုတဲ့မှာအလုံးနော်စပါးသင်းနီးပြတွေပါထောက်ပြကောင်းထောက်ပြလိုက်မယ်မကြည့်ထားပါနော်စပါးမှာဒဏ်ရာပြဿနာမနှိပ်စက်သေးလို့ဒဏ်ရာပြဿနာနှိပ်စက်ရင်တည်တည်ကြာကြာတည်တည်တသာကိုဖြစ်လာမှာစပါးကလည်းနော်ကျွန်တော်တို့နေ15လာမသိဘူး9သွားတယ်ကျွန်တော်ကြည့်နေတော့ထီတော့15ပဲနော်ဆွန်အမင်းကဟက်ထရစ်နေပြောချင်တာကချယ်ဆီကအချိန်ကယူရမှာပဲဒီနီးပြကိုအချိန်မပေးချင်လို့မရဘူးနော်ဒီနီးပြကအမှန်ကန်အတိုင်းအတာတခုကြီးအသင်းတသင်းနဲ့တူအောင်လို့သူပြောင်းလဲပေးထားတယ်အတင်းတင်းနဲ့တူအောင်လို့သူပြောင်းလဲပေးထားတယ်ဗျာဒီပွဲမှာကျွန်တော်စဉ်းစားကြည့်ဗျာဘယ်လိုပြောလဲချယ်ဆီရဲ့ဘက်ကကျွန်တော်တို့ဂိုးပေါင်းကန်တီမှုပြင်ရင်21ကြိမ်ရှိရှိတယ်ဂိုးပေါင်းကန်တီမှု22ကြိမ်ရှိရှိတယ်ဗျာနော်ဘောလုံးပိုင်ဆိုင်မှု86ရာခိုင်နှုန်းရှိတယ်ဂိုးပေါင်းတက်တာနှလုံးပဲရှိတယ်ဘယ်လိုသွားပြီးတော့အတင်းတင်းကိုအနိုင်ယူမလဲ Nottingham Forest တပွဲလုံးနေထားနေမှာ9ကြိမ်ပဲဂိုးပေါင်းကန်နေဗျာ3ကြိမ်ဂိုးပေါင်းတက်ပြီးတော့တကူရတယ်အီလန်ကမင်းအီလန်ကမင်းကောင်းတာဆရာသမားကြီးနော်ဖြည်းဖြည်းချင်းနဲ့ကိုမင်းအသားလေးကိုတွင်းသွားတာဟမ်ဆိုတော့အတင်းတင်းနဲ့တူအောင်လို့ပြောင်းနေပြထားတယ်။ဟုတ်မလားနော်အတင်းတင်းတူအောင်လို့ပြောင်းနေပြထားတယ်။တကယ်တကယ်ရှိတဲ့လူတွေနဲ့အမှန်ကန်ကောင်းအောင်လုပ်ထားရတယ်။ဒဏ်ရာပြဿနာတွေနှိပ်စက်နေတယ်။ဒီကအချိန်ကယူရမှာပဲတိတိမလားအခုတခုခုဆိုတာနီးပြကိုဒိုးတောင်ဂူချိုးအကြောင်းချမယ်ဆိုတာဆဲမယ်အော်ဆဲမယ်ဆိုတာကြီးပဲနီးပြကိုကိုချက်တီနိုကလက်ရှိရှိနေတဲ့ကစားမိုင်းနဲ့တက်နိုင်သူလို့ပြထားတာ။ထားပါတော့ကျွန်တော်ရီစီဂျိမ်းစ်တို့ဒဏ်ရာရနေတယ်။နောက်ပြီးလို့ရှိရင်ခရစ်စတိုဘန်အန်ကူကူတို့ဒဏ်ရာရနေတယ်။ဒီကစားမားတွေပြန်ကောင်းလာရင်အများကြီးဆင်ပြေးလာမှာ။အခုလက်ရှိချယ်ဆီမှာဂိုးဖို့အတွက်ဖန်တီးပေးမဲ့သူဘယ်သူရှိတော့စဉ်းစားကြည့်လိုက်ချယ်ဆီမှာ creator လို့မြင်လို့ရတာဘယ်သူရှိတော့ဝင်းဘက်နှစ်ကောင်ပဲရှိတာဘယ်သူမှမရှိဘူးတာလင်းတို့ဘာလို့ဆိုတာမျိုးကတယောက်ထဲတူပြီးတော့ကျွန်တော်ဂိုးသွင်းတဲ့ကစားမားတွေနော်အန်ဇိုဖရန်နက်ဆိုတာကကျွန်တော်နံပါတ်8လို့ကစားမားတယောက်ပဲနော် creator မတယောက်မဟုတ်ဘူးနီကလက်ဂျက်ဆင်ဆိုတာမျိုးကလည်းကျွန်တော်တို့နေတဲ့အာကျွန်တော်ဗာလဲဒီ deep drop လုပ်ပြီးတော့ကစားမယ်နော်တယောက်ချင်း ball dribbling တွေလုပ်မယ်ဂိုးသွင်းကျွန်တော် Michael Jackson တော့ဝင်နေလုံးမဝင်ဘူးစဉ်းစားကြည့်ကျွန်တော်ပြောချင်တာကချယ်ဆီမှာကနီးပြကအဲ့လောက်ထိပြဿနာမဟုတ်ဘူးဒီနီးပြနဲ့ပတ်သက်လို့တော့နော်အချိန်ကပေးရမှာပဲဒါပေမဲ့လို့အဲ့ကျွန်တော်မော်ရီစီယိုပိုချက်တီနိုနဲ့ပတ်သက်ပြီးတော့နားမလည်နေတာတခုပဲရှိတယ်။ဘာကြောင့်လဲဆိုတော့အဲ့ခန်းစစ်၃ယောက်နဲ့ကဘာလို့၃လဲကျွန်တော်စဉ်းစားလို့မရအောင်။ကိုင်စီတို့လည်းလူလဲပလိုက်ရတယ်အမှန်ကန်မျောလင့်ချက်အကြီးကြီးနဲ့ခေါ်ထားတဲ့ကစားမှာပြောပြရင်အဲ့စင်တာဘက်၃ယောက်နဲ့၃တာကိုကျွန်တော်ဘယ်လို့မှနားလည်လို့မရအောင်။
sin aku mian awi, macam ni sro. Adik aku senapat tu mohon itu ni sugri ka di Benchiwe ru, Chrissy James ru ye bukan di Blue Jones ru kat jero. Acha keng quality ku, tu cha jen lo. Macam jero Chiwe ru jono ye di Chrissy James ru sro muka Stalin ru bukan, alam muka Samari ni, tu mah cheese kezara kat jero ni kau ni. Mereka kezara, bukan Win ni pih kezara, jero ni ku. Ada jang senapat tu mohon kezara, nale lo yar. Macam aku awal jero James ru baru mesir jero ni nampai mah. Ada nak kuri jero mien. Yang kesehatan ni, biasa naji bang, anzu fanele suram juga, taisi lay para, taisi ku pembu bu, cini kau mimi, lomba, kokriye dia ni ni, jo aku lu jari ni, mama bau, eri ni ama, tau mang zamari ku mendomu, no, tau mang zamari ku mendomu, anzu fanele ku terhalai, anzu fanele ku terhalai, ni kelaj jasinga, sedali ni alu biji, jenar lu budu ni tu tuaya ama, ala, ni dijono anzu fanele ku kain siru ni ku ni matu biji biar, keleng aku parih miolim bi teh ni deh le, mana mula, mudrik tu, dekere yang biar itu mudrik tu baru ka. Tunggu ah, mabe PBG ni dor. Examari apa kau yang kau ni examari. Sedali ni baru lumiu. Ekerek, naudah yang cili dia, kuri yang tuin bukak kah ni dia dini nesrojin. Lumiu examari, apa kau yang kau ni examari. Amangkan aku ah mabe area ni khusus satu biro. Tariga mudrik tu katai payna. Jono mudrik kila wenara be, paman mian lo nang kita mahu. Cheesy dia kau ni, aku lo cemi. Anu ni ilang ah, orang bukan pion ni dia. No, biasa naga me cheesy gua dia me true ni lari dia pion ni lau ni ayam mahu. Senaji, no anu ni ilang ah wenara. Kuduin wara, Mudrik, no Enzo Fernandez, tu cincin orang ni barat Tiago Silva, ECC bejod wara, ECC bejod wara, no Tiago ni biasa ni biasa ni yang awal ni biasa Tiago ni luar jiba la ceci ini ada mah, no, lumba bibi ni aku gokan yang kanal luar kuri tem yang ada, antu ni langgar tu aite caw mat, ECC bejazad wara we, no ceci marga ni biasa luar eh, kezah mari marga, jadi nari mianji je, cuma biasa luar eh, orang Malaysia buat ceci ni wah, ceci dua. Mangkam jauh ni pinam ni biar, cuman yang jira aja, ceci dia beri dia jono, mana ke yang jira, baru leh zero pikir dia jadi ke jono pinji biar, no kesan master dia atau kesan ni dah be, no, aden aden ni thane belum mana mianau, ayam mori itu pucat dinuga, mianau jauh ni thara pucat dinuga, no, dekai no, tapi aden aden pungsan biu hand kufi jauh tu jauh ni biar thare, jadi naga kesan mawri ka jare akui di, madoh nahu tu kurang singkan lumiau, aijmaro, ni kelak jazin kuna ka biar leh solusi, me kuwa mabia, kuwa mabia. Hello, pujian ini ukuran singkan lu ramai orang orang ya, so, lepas ini dia lumiu cenderung ni dia baru jalan di sini dia suram juga. Ibu ada dia juga, pukul mana? Tiada mana, oh beliau cenderung kena beli beli. Lebih awal ini pujian, bi macam orang, kalau ibu agak baru cenderung dia melu orang banyak beli ni beli. Aku cenderung ibu susah seni lu ramai aku. Apa itu suram kalau mienya naik lu, lu jinak apa aku ini apa dah luar. Tapi melu pujian agak cenderung singkan mabiu. Di ibu ha, ceci gu, aman kan beli ni beli ibu, sweat ni beli ibu. Ceci ku pelari bang, jauh pun yang melalui jalan ramai temu. Tapi melu, tiga leh jadi di khatam. Pu kau ni dinding guru, jauh di sana ini. Jadi jono, kucing ini guru lori, tuh jari lema parale parai, bono. Tapi aisyah nampak tuh ni tuh ni nampak nara melayan bu. Tuh do, ceci marga nampak di tengah piatna, nampak ni kudu memang mesti jah. Di ni cakap doha pini rumah, no? Di ni cakap doha pini rumah. Jadi jono, jono ceci ini, ceci argusi ini, no? Si mana, tau show time beru mana, no? Wajar di nuri ni, cecik mimi pion ni, nampu sorry, balai pion ni, kerja mahal di nuri ni, jadi aku bila kau ni quality mimi pion nampu tu, cecik aku time berdoa mah. Kalau esok sih mah, adeng kau ni ni zatai cenderung cewa mah. Tahu tak? Tapi lucu, itu dua biar luar diri biar pemau tahu tak? Pemau kalau luar diri, ini nampu jah Aston Villa. Sebab mah di nuri yang forest gua kerja ni pungsi ni Aston Villa gua dua kerja, kau mimi dah kau kau me. Hobi orang, no cecik mulu, doktor mimi pion ni ramah hobi. Senarai no Aston Villa lu suram juga. Arab lucu, ini efek biar Friday ni, Friday ni no, Arab lucu, puhan ni. No, pahle, asalnya ni exam eh, perempuan exam eh, sepa, Man City, Newcastle, Brighton, no, Manchester United, Everton, Sheffield, siro, si malam eh boleh ni kah, ceci dua tak ajar eh, tapi aku leh si malah dah nyampe tanah ni kah, jangan jaro, kesal mari ye, jidui ni kah, adem pun mah, cuma biu nanti ni kah, time pun mah, ni biar kah, tanah ni mah lupa dah le, cina kah, di boleh kah, ni, leh si ceci ni kah, cina ni ni, di boleh di nuneh kah, bahang ku masai mulu cina kah. Ceci dia beri dari belum minyak lelom itu. Suni jawab. Jisu apa dia ni? Minyak lelom itu jadi minyak di mana?